ฮัลโหลดีเอชิดว่าวีเรนเอามาจะมาลุกปีนกิ๊กซ่าตลอดเยอะมากเลยแล้วก็เลยวีโร่จะเนี่ยพี่เออปีนทัพชิดกิ๊กซ่าเลยตลอดกูไม่ชิดแล้วเนี่ยว่าเลยฮาวส์การ์ดนี่ลุยอะไรเองเลยฮอมจาร์ดทางการจะมาบ้างไอ้นักคุยกว่าชาจักกูกว่ากูเองลีบีได้เฉยมาปูวีโร่น่าเลยบ้างมิงลาวาล่ะโอ้ไอ้ก้าจะโดนซาบิสเอาตัวเราอยู่เจ้าก็ต้องเดคอยเราเลยบ่แต่เมื่อกว่ากูสาวนี่เนี่ยเลือดนี่เนี่ยจานมาลูกเป็นจีสวยจีเนี่ยลูกทักคุยทักคุยปาร์เร่พี่น้องอ่ะบอกว่าเลยตัวว่ามาหกเป็นเนี่ยพี่ดีบ้าสุดงาเดินดีบ้าเราพี่ตัวที่มาลาบีไปไหมเนี่ยมาสลับประเดี๋ยวมาบินลาวะลาพี่เล่นบินลาวะไม่ก็ได้แค่บินลาวะฉันจะมาสมัครโอ้ยมาเอาชีพไปเรียนดูนี่ทำไมต้องยาสันทบาตอนนี้เล็กนิดลาวะเทสันดีบ้างเนี่ยบริษัทชิวานีข้าวตุ๋นชิมิชิวานีชิมิชิวานีเอ้ยอะไรล่ะนี่มองไปไปจุ๊ยจุ๊ยฮัลโหลอะไรจุ๊ยช็อกโกแลตถ้าเราเออเราไป living room เลยบ่ที่ living room เนี่ยกิจการเนี่ยเราจะรวยได้ท่าทางเลยปีนั้นเนี่ยพ่อมาจะเราไปที่สวยเลยนี่อะไรสิเออมาอยู่ตรงนี้ที่เองทราบเลยนะก็ไอเดียเนี่ยมาไอเดียมาดูเลยดูอันนี้เลยที่ไหนเชื่อจ้ามก็ไอเดียก็ไอเดียสั่งละก็ไอเดียสั่งที่เองอ่ะไอ้ยังน้องว่าไอ้ห้องนี้ชีไอ้ไอ้ห้องเรียนนี่พี่ว่ามารู้สั่งเลยสุดประสบสุดเลยเนี่ยสั่งอยู่พี่ว่าชอบนั่งเล่าไปพี่มาหนูจะเดินสั่งจังมาดีเนี่ยเลี้ยวไอ้ยังน้องว่ามีรูปเรียนนี่ไอ้เนี่ยเลี้ยวพี่มีว่ามารู้พี่มีตุ้ดนี่พี่ก็เลยเรียนเล่าตรงว่าสั่งเลยสุดเลือกได้เฉยมาconstructionอ๋อดีอินทีเรียอ๋ออะไรใส่ใจไล่ชาเอ๋ไล่ชาเราใส่ไปว่าใจมันด้วยเราต้องนี่เราจะมาไอ้ที่เนี่ยปีดาเราไม่ใช่กะนั่นท้องสะกัวมาปีดาปีดาละปีดาละนับเพียงเนี่ยละมาเลยไล่ที่เนี่ยไอ้เจนี่เซนอะไรด้วยฮะจ้าคิดเช่นเลยมากิดเช่นส่วนตัวจ่ายไอ้เรื่องนี้เลยเจเจวงวงลีเลยใจต่อเลยอันนี้เราติดๆช้าๆเลยบอกกูเย็บแจ็คเนี่ยมีอย่างติดๆช้าๆเลยรอบหลังท้ายโอเคแล้วกูนี่พูดอะไรกันเนี่ยกูว่ามีเนี่ยเฮ้ซ่าได้เฉยไหมซ่าได้เฉยไหมเว้ยนะกูโอเคตัวจีลงว่าเนี่ยกูบ้านเนี่ยแช่จุยๆตัวมันใจเด็ดซ่าตามไม่ชิวสุดเลยเออเส้นดีเลยกูบ้านแช่ไอ้มาเราไม่มีเลยแช่เด็ดแช่ไปเรียนยามาลีเลยสิเลยมาลีตะขันตะลีเว้นแช่เด็ดตัวกงอาบีจีมันเนี่ยก็จริงๆเลยจริงๆเลยตะมี้เนี่ยจริงๆตะมี้อ่ะเจ็บอุจอยอ๋อเจ็บอุจอยอ๋อตัวไหนจอดได้เหรอพี่ตะมี้นี่หมกดีบาดิเหรอบาเลิกกันตะมี้แป้งเกลือตัดแป้งเกลือพี่ซิกก็เลยมาจอดๆฉ่อได้ดิโอเคป่ะเออไอ้ลาเลยเหมือนตัวมี้มีเลยอ่ะซ่าแป้งเกลือจุ๋ยมาอ่ะแล้วจุ๋ยมั้ยเนี่ยช่วยได้มั้ยแป้งเกลือจุ๋ยมั้ยอ๋อช่วยได้มั้ยช่วยยังกังมันติแล้วช่วยอยู่ได้ใจฉันอ่ะบ่ล่ะไม่สวยอ่ะว่าซิกว่าอีมั้ยโอเคป่ะเอากูจะใช้ก่อนจะจิ้มเนาะถ้าเราจะเนาะอันยาสูหนีพี่เต็นนี่อ่ะแปลว่าที่มาอะกูเฉยจ้ารอโควิดหาเลยลิอะกินเลยมาทั่วไปพี่เต็นเฉยมาอันยาเราปงซวยว่าตลอดเฉยไปอ่ะไอ้ดีนั่นละกวยเล่ามาเนาะกูเลยได้มั้ยแต่เราซวยดิดีหานี้ดิโอ้ไอ้ลูก adjustable light นี่ดิทาๆเลยสรุปปิกาเล่ดิอกลงเลยอเนกเนี่ยกูอ่ะไต่ตะหลูเลยทาแนยันมาโหไลท์ติ้งโตชาเล่ไปทาลูกอยากเอาสุบิ๊ดดังแม้แนยันนี่เลยจนเราบ่ผ่องไล่ฉิงอะแล้วจนเสียตะมาดิกูนี่มิวสิเนี่ยไดไปเลยตัวเนี่ยอันตรายไดเมียดีไอ้มาดีแจงกินนี่แหละตู้ไอ้โหจี้พี่တော့โอ้
ดีดีเพียงรู้นี่คินเนี่ยเขาตู้หนูเว้ยเนี่ยเนี่ยมาเว้ยอะไรตัวตัวมาพี่จ๊อคินพี่จ๊อตู้เองรู้เว้ยเออเท่าไหร่คนนี้มีคนนี้มีไอเดียคุณคืออะไรอันนี้อะไรเนี่ยมันเนี้ยเปลี่ยนชินทาตัวส่งไปเลยเขาเรียกเล็กเลยมาเขาเล็กนี่เลยพี่ว่าเขาสเปรย์เล็กเลยว่าตาเขาลายเล็กเลยเดี๋ยวที่บ๊อบเป็นเล็กเลยเดี๋ยวที่สายว่าเดี๋ยวแคมเปญสีเล็กเลยดีแท้มาตะมีตะมีป่าวเงี้ยมาตัดหาเลยหาบาสิเลยตะมีป่าวเลยหาเลยจ้ะตะมีไอ้ยองเฉยแท้แต่มาตะมีเล่นมาป่าเลยสมหงโอ้แล้วตะมีเล่นมาดีเลยอ่ะสมหงไม่ได้แบบเวลาเล่นพวกอย่างนี้ตะมีธรรมกาติมาดาก็เป็นธรรมดาตะมีธรรมะตะมีธรรมะสมหงอ๋อสมหงแต่อ่ะยีปงดีแล้วไม่สมหงสมหงอ๋อไอ้ปงเรียนตัวจ้ะจ้าเด้โยมเอาพี่ให้ได้มาไม่เอาคุณจ้าไม่เสียต้องหน้าปัจจัยสิพี่เปล่าอ๋อล่ะเอาไม่รู้เลยอ่ะไอ้อ่ะพี่ก็มีมีอยู่แล้วแล้วส่งไปไม่เปล่าจ้าหรอกอ๋อหล่ะไม่ไม่ผมมีบอกมาถ่ายพี่ปี้มาถ่ายพี่ปี้ปี้เมย์เด็กปี้มาเนาะไอ้พี่ดีแล้วทำยังไงคะลูกพี่ปี้แค่มาพี่แค่มาแล้วมาใช่ค่ะใช่ค่ะใช่ค่ะเราแอดเดรย์ไลน์ดูเบี้ยวมาเอ้ยไรนะพี่พี่ซวยละล่ะลูกมิมี่จี้ล่ะลูกไม่ใจจ่อยยาวมาโอ้ยี่เว่ยเจ๊กอ่ะกูก็တော့ฉိတ်ท้าပဲยูชิซีมาเกยบ่เนาะอะมันแล้วไม่ยาวมาแล้วไม่ยาวดิตรีดาแล้วพี่ลงอ่ะตรีท่าเลยไม่เนี่ยตรีเนี่ยยาวมาอ๋อไอ้เต้นเนี่ยยาวๆพาลงมามิมี่ล่ะมิมี่ชอบเป็นทําโอ้มิมี่ชอบเป็นล่ะဒီမှာကျွန်တော်တို့အခန်းနေရာဒီအထက်မှာမိမိဟာနည်းနည်းရှုံးလို့ရောက်တယ်မိမိကဒီမှာမိမိကိုအခန်းနဲ့ဆိုမရှိဘူးမိမိအခန်းတစ်ခန်းနဲ့မှာပဲကိုယ်ပိုင်ကတ်ထားတာဟုတ်လားကတ်ထားတယ်ပြောပါ Tiffany's room keep out very good at secret agent ဒါကပရင်တဂျူဒိဗေးပြောပြပါဦးဘာဒိဗေးလေးနဲ့အလှလေးตมิก็နိုင်ငံခြားလူတွေရောမြန်မာလူတွေရောသူကလုပ်ထားတာမိမိ nickname နဲ့ Tiffany အခန်းကနေတူဆိုတယ်တော့မဟုတ် Tiffany အခန်းကနေဝင်ဝင်နေပါလို့ဟိုအဲ့ secret agent လောက်တောင်မှအရန်တော်ရဲ့လို့ရေးထားတာဟုတ်ဟဲ့လားကျွန်မ secret agent အခန်းထဲမှာဖိုင်ရှိတယ်ပရင်တဂျူပြပါပါပြပါ Okay အဲ့တော့ဖွင့်လိုက်ပါก็ครับครับมิมี่ซิตี้ฮงกาแอนดี้ได้ส่งไปท้ายไอ้ยาคันนี้โอ้ฮัลโหลกล้องริโอไมค์ดิโอโฟมดิโออันตรายเว้ยป่ะมิมี่คันเนี่ยมาแม่ป้ายองเชปုံนี้เลยด้วยอ่ะมัมม่าเป็นอย่างเช่นมิมี่เนี่ยเบสท์เฟรนด์ดิว้าล่ะอ๋อตุ๊ตะคุคุถั่วทายนักมันเนี่ยตะมี้โอเมียนันลาไปเลยฮัลโหลมัมม่าเป็นคนฉิดาบ่อไมค์ปုံนี้เนี่ยอ๋อแกก็ไม่ปู่ไม่โหเลยไม่เลยไม่เลยโอ้พี่ไม่ดิอ่ะเดี๋ยวมาอ่ะจะสู้ผิดล่ะสู้ผิดแต่แม้อ้ากုံเนี่ยอ้ากုံเนี่ยสู้ผิดบลูเลยสู้ผิดอ่ะแม่รู้สู้ยากมากมีมีอ่ะอญูซงมั้ยไปอย่างเจตชินนี่ซื้อให้เขาซื้อเนี่ยจีนะเจคูจีนะเจคูเทนเธอตัวกว่าชาเกMaybe we should let it go, just let it go. ခါတလေကြာနေကလေးမမခုံပေါက်ပြီးတော့အဲ့လိုမျိုးကြီးဆိုးကျင်နိုင်ဆိုလိုက်။တမီးကြောက်လာပြီဆိုလို့ရှိရင်မိုက်ကိုထားပြီးတော့ဆောင်းကြီးချုံပြီးတော့အယုတ်တွေကိုချက်တော့နားတွေရောလက်တွေရောအကုန်ကာပြီးတော့ခေါင်းမူးကြီးချုံတော့မျက်စိကြီးမှိတ်ထား။ဟုတ်လား။တမီးဟိုဟာတမီးရဲ့ကိုကရေချိုးကန်းလေးလည်းပြောပါလား။ရတယ်ပါ။ရေချိုးလေးပို့။ရပါတယ်ရတယ်။ရတယ်ဘာမှမရှုပ်ပြ။ไอ้ห่าวตะมี้มันแน่หว่าลูกอ่ะไอ้เพิ่นมาเยบูบ่มีส่อล่ะล่ะเอ้คุปิอ่ะคุพั่วล่ะมิมี่รู้ยีโชเซ็นเนี่ยดีใจมั้ยแน่ๆชุบดิโอ้ล่ะอะกูเบ็ดกูแห่รอมาเอเอถั่วตาเอเอเบ็ดกูแห่รอมาอะกูถั่วตาโอ้ล่ะโอเคป่ะไอ้นี่เนี่ยเปียกว่ะดิไอ้นี่เนี่ยอะเมียยีถั่วหมดไอ้นี่เลยนะล่ะအမြဲတမ်းဝတ်တာတော့မဟုတ်ဘူး။ဒါခါတလေဝတ်တာ။ဒါခါတလေဝတ်တယ်။ဒါခါတလေကြာရင်တခြားဟာဝတ်တယ်။ဟုတ်။ဒီကလူတွေကြိုပြပါဘူး။ယူပြီးယူပြီးပြအောင်မှာယူပြ။အော်။ဒီရှိနေရော။အေးဟုတ်ပြီ။မိမိရေချွေးတနိုင်ရောက်ကြ။
จ๋าเลยตะชิ้นนี่ออกสู่ก็มันโซบก็ว่าแล้วก็สกาเปล่าไล่สีกุ้งไล่เยบูบ้างเนี่ยตะซ่าไล่เนี่ยไปจ๋าว่ะโอ้อดีอัถกูจ้าတော့အကိုတို့ခန်းနဲ့သူ့ခန်းနှစ်ခန်းလေးကိုပဲတစ်ထပ်လုံးအပြည့်ဟုတ်လောက်လိုက်တာတခြားဘာမှမရှိဘူးဆိုတော့မိမိကမိမိခန်းထဲမှာလုံးဝမအိမ်ဘူးကြောက်လို့ဒါတော့ကျွန်တော်တို့ခန်းမှာရည်ရွယ်ချက်တုံးကတော့ဩကိုပါကိုလက်ပြန်းတယောက်အခန်းဆိုတော့တကယ်ဝန်းလေးထားထားလိုက်ပဲလို့စဉ်းစားတာအဲ့ဒါကြောင့်ဟို fingerprint ဆိုလို့ရှိရင်လည်းအခန်းကိုပါကိုနှစ်ယောက်ထဲဟာပဲလုတ်ထားတယ်အဓိကတော့သူ့ရန်ကာကွယ်ဖို့ဒါမဲ့လည်းမရပါဘူးဒီမှာပဲလာလာဒီရုပ်ရှင်အောက်မှာလည်းသူ TV ကြည့်တယ်သူ့အဖိုးအွားစီမှာလည်းကြည့်တယ်ပြီးရင်ကျွန်တော် TV လည်းလာလုပဲအဲ့လိုဒါကမိမိကိုပိုင် headphone အဲ့ဒါအခုခိုင်းတာကပါဘူးမရှိပဲဘာလို့တွတ်လို့ခိုင်းတာမှရှိတယ်ဖေဖေတို့က headphone မတက်ရအောင်ဆိုပြီးတိန်းလာလို့ဒါကမိမိကိုပိုင်လုထားတဲ့ board game ဟုတ်လားအော်ဘယ်လိုလုထားလဲကြားပါဦးဒါကนูโมเต้งแล้วหลุดท่าล่ะถูกนานูนานูเต้งแล้วหลุดท่าล่ะแม้ว่ามันไม่จริงกูไอเดียนี้แหละกูหลุดถูกดิอ๋อเอ้ตะมี้ YouTube จริงทาร์เก็ตจริงเว้ยพี่รู้รู้ရှင်ยะหญ้าผิดตาไปဆိုแล้วทาร์เก็ตหลุดเลยไอ้หลุดทาร์เก็ตจริงเว้ยตุ้ยอ๋อตะมี้แล้วทาร์เก็ตเนี่ยตะคุๆถွင်มั้ยဆိုหลุดท่าล่ะหว่าล่ะถွင်ไล่ตาแล้วก็บาริแจ่เซียนสีดิแล้วไม่หมอกป่ะล่ะน่าถัดล่ะအနောက်ဖက်ကိုတော့မယ်လေ။ဒီနောက်ဖက်ကိုတော့မယ်။ဒါကအခန်းတော့ပဲဒါပေမဲ့အခန်းဟုတ်ဒါကအိတ်ရ။ငါတို့ခန်းကတော့အပြောက်ကိုမရှိဘူးလား။ရှိဘူး။ဟုတ်ကဲ့။ဒါတိတ်ခန်း။ဟုတ်တယ်မိမိကဒီမှာတက်တက်ထိုင်နေ။ဟောခုနကမိမိထိုင်နေတယ်ဆို။ဒီနေရာဒီနေရာ။တက်ကြီးမှထိုင်လို့ရပါဗော။ဟုတ်တယ်။ဒီနေရာကမတို့ဒီဘက်မှာဒါအိတ်ခန်းအိတ်တဲ့နေရာလေးနဲ့ဒါစာကြည့်တဲ့နေရာလေးလည်းလုပ်လို့ရတယ်။เบวินโดလို့ပုံစံလေးဒါပေမဲ့ဘေးဝင်းတိုးထက်လေအမဟာနည်းနည်းမြင့်နေဆိုတော့ဒီဘက်မှာထိုင်လို့လည်းရတယ်ဒါကိုသပွဲအနေနဲ့တုံးလို့လည်းရတယ်ည7နာရီဆိုလို့ရှိရင်ကိုကအပေါ်ထဲမှာအမရိုက်ဒီအိမ်လုံးမှာဖျားဆင်နှစ်နေရာရှိတယ်မင်းရဲ့မီနီရဲ့ဖျားဆင်နေရာပြင်ပြမယ်နော်အကိုကဟိုအပေါ်ဆုံးကအဲမီနီဖျားဆင်လေးထားအဲအိမ်နေရာမှာအကိုကဖျားရှိခိုးတယ်ည7နာရီအမဒီနေရာလေးဒီပရင်မောက်လေးဖွင့်ပြီးတော့လေဒီနေရာလေးမှာပြန်ချက်ခိုးရဲမြေတားပို့ရဲပေါ့အမိုးရတဲ့အချိန်ကြီးပါလေဒီလေတကယ်နော်စိတ်ကူးရင်တော်တော်များများလို့ကောင်းတဲ့နေရာလေးတခုလို့ပြောလို့ဟုတ်အမအဲ့ကြောင့်ဒီနေရာမှာကတဲ့ရဒီနေရာလေးဆိုတော့လေမိုးရွာရင်ဒီနေရာလေးကိုလိုက်ကောင်အပေါ်တင်ထားပြီးအဲ့လိုမိုးကြာလေးကြီးကျင်းလို့ဒါလေးကိုအဲ့လိုမှန်လေးနဲ့လှူထားလိုက်တာဒီဘက် closeet ရေချိုးကန်းအိမ်သာကျွန်တော်ကဒီဘက်ဟုတ်တယ်ဒီဟိုကတော့ဟိုကို့အဝတ်စားဟိုဟာကြီးကြတော့လေကျွန်တော်ဒီလို closet နဲ့ပဲအဲ့လိုစုတယ်ဟိုဟာကြီးကြတော့ချိန်ထားမှအဆင်ပြေတာဆိုတော့ဒီတလျှောက်လုံးပဲ closet အပြည့်တခါလေးလှုပ်ထားလိုက်တော့တယ်ဟုတ်တယ်ဒီမှာအင်းရော dress code ဟုတ်တယ်ဟုတ်တယ်ကျွန်တော်ကို့ခွဲထားတာဒါသူ့ဘက်ဆန်းဒီဘက်ဒီဘက်ကတော့ချမ်းဒီဘက်ကသူ့ဘက်ချမ်းပေါ့ကျွန်တော်အဲ့လိုထိုင်ဆိုလဲထိုင်အဲ့လိုအယောင်ဆုံးပတ်တန်းအစုံအဲ့လိုဖြစ်အောင်ထားရဲပြီးတော့အဲ့လိုဘိုးဆိုလဲဘိုးတွေပြီးတော့အဲ့ဟိုဖိုးလေးတွေအားလုံးကလည်းတော်တော်ပတ်တန်းအစုံအဲ့လိုမျိုးထားရဆိုတော့အကြိုက်ဆုံးရေလို့တော့မဟုတ်ဘူးအခုနောက်ပိုင်းမှာနည်းနည်းလေးအသက်လည်းကြီးလာလို့လားမသိဘူးအဝတ်အစားကအလုပ်အတွက်ဟိုသုံးရတဲ့အသုံးပြုစရာတစ်ခုလိုပဲကိုယ့်ကိုငငယ်တော့လို့ fashion ကအရင်အရေးကြီးတဲ့ဟာမျိုးစိတ်ကတိတ်မရှိတော့ဘူးအခုနောက်ပိုင်းကဗီဂျီကားတွေအရပဲပူအရေးကြီးနေအခုနောက်ပိုင်းအဝတ်စားဝတ်တာမဟုတ်ဘူးဝယ်တာရောထိမ့်သိမ့်တာရောဘာမှမလုပ်ဖြစ်တော့ဘူးဟိုတချို့ပွဲတွေဆိုရင်ဘာအယောင်ဘာအယောင်လူတယ်လို့ပဲသူပြောလိုက်တာအကြံအောင်သူကသူလောက်တာဒီဘက်ကရေချိုးခဲ့ရင်ကဒါသူရဲ့ allergy အများနဲ့ဖုန်ရှိနေရင်တော့ရေရှိနေရင်တော့မကြိုက်တဲ့နေရာဒါကဒါကျွန်တော်တို့ရေချိုးခဲ့ဒီဟာလေရည်ပဲချက်ကလောက်တော့အဲ့လိုပဲကိုယ့်အကိုလင်းမြနှစ်ယောက်ထဲပဲနေတဲ့အခန်းပဲဘာမှတကားလဲ lock လည်းမရှိဘူးရေမှန်လေးပဲအဖွင့်ပိတ်ပဲထားထားတယ်ဘာမှမပိတ်ထားတော့ဘူးတိုင်းထားတာဒါပေမဲ့အခုကျတော့စာကတ်ရတယ်သူပြဝင်ဝင်လာပါသလိုဒါတော့ကျွန်တော်တို့ပေါ်ဆုံးကျတော့လေအဲ့လိုဗရန်ဒါတကျသားပြသွားတာဘောတော့အပင်လေးပါလေးလဲအဲ့လိုစိုက်ထားအစကတော့
ဟိုနောက်ထပ်စိတ်ကူးတစ်ခုရှိတယ်ဒီအပေါ်ဆုံးတက်ကိုလေယာလေးတစ်ခုလောက်ကန့်ပြီးတော့ home studio လေးလုပ်ဖို့ဆိုပြီးတော့စိတ်ကူးတာအဲ့ဒါလေလောလောဆယ်ထိတော့မလုပ်ဖြစ်သေးဘူးတချို့အတန်သွင်းရတဲ့အလုပ်တွေဘာတွေဆိုကိုယ့်အကိုအိမ်မှာပဲအတန်ဖန်းအတန်သွင်းလေးလုပ်လို့ရအောင်လုပ်ဖို့ဆိုရည်ပဲထားတာအဲ့တော့လောလောဆယ်တော့ခဏအလွတ်ပဲဖြစ်နေဒါတော့ဝရန်ဒါတော်တော်တက်လျာပြောတယ်ဝရန်ဒါအစ်စ်ဟုတ်တယ်ဒီမှာလဲပန်းစင်လေးတွေလောက်ရမယ်ဒါရာကြီးအပေါ်အထိညက်တဲ့စင်လေးတွေမှားထားတယ်ဒီရောက်သေးဘူးဒါရာကြီးတင်လားတင်လို့ရတဲ့ဟာလေးတင်လားအကြံတော့ကဘာမှလည်းသွားစရာမရှိဘူးအဲ့ဒါနဲ့ဟိုလေထိုးတဲ့ရေကန်ကြီးဒီဘရန်ဒါမှာဒါအကြီးချထားပြီးတော့သားဖာနဲ့တနေလုံးအဲ့မှာစိတ်နေโอเคပါအမီမီပြောပါဦးတမီလေးပန်းရှိရယ်တမီလေးပန်းရှိရယ်လေဒီကောင်ကတမီလေးကိုဝင်လုပ်ထားတဲ့ပန်းသူရေးထားတာဟုတ်တယ်သေးလေးနှင်းစီပန်းအသေးလေးလည်းပြောပြပါဦးနှင်းစီပန်းအသေးလေးကမင်းမရွေးတာအတကုံထွက်တာအဲ့ဒီအပင်လေးကအရန်ပွင့်တာသူ့လောက်ခူးတာသူပဲဒီစားပင်သီးပင်လေးတိလားတမီစားပင်သီးပင်လေးတွေတိတယ်ဒီလက်တွေပြောဒီအစုတော့မတည်ဘူးမိတစ်ခုပဲတည်တယ်ဒါကကစုံရက်ကစုံရက်ပင်ဟိုကလည်းကစုံရက်ထွက်နေတယ်ချက်မောင်ထွက်နေတယ်ချက်မောင်ရွက်တယ်မြင်လဲဟောကစုံရက်တော့မလုပ်နဲ့ချက်မောင်လားကစုံရက်ပင်ရှိသေးတယ်ဒါဆိုလို့ရှိရင်တောင်ခံဟုတ်တယ်တောင်ထမ်းဒီပင်ကတော့အမဖုံဖုံစီကမင်းမေးရှူလာတာအမရမ်းကြိုက်လို့တောင်ထမ်းနဲ့အရွက်ကလေးအရမ်းလာလို့ဒါအမအကြိုက်ဆုံး၅ပင်၅ပင်မှာ၄ပင်ပဲရှင်တယ်တပင်ကဘာဖြစ်သွားလဲမသိဘူးဒါကကြာပင်ကြာရွက်မှာအပွင့်ပွင့်ခူးလိုက်လို့ရှင်အဲ့ကြာပွင့်ကခူးလိုက်ရင်တော့မအသက်ရှင်တော့ဟုတ်ကြကြီးကြီးလာဒီမှာမမိညီလာလောင်းပြတော့မလောင်းဖြစ်ဘူးအပေါ်မှာလာပြီးတော့တမီးကအပေါ်မှာလာပြီးတော့ဆက်ဖီတွေပဲရိုက်ဖြစ်တယ်ဒီအိမ်ရှိသွားပြီးတဲ့နောက်မှာကျွန်တော်တို့အပြင်ကိစ္စတော်တော်ညော့သွားတယ်ဟိုအလောက်ကလွယ်ပြီးတော့ကြံတဲ့အပြော်အပြင်ထွက်ဖြစ်တဲ့ကိစ္စတွေတော်တော်ကိုမရှိသလောက်နည်းသွားတယ်ပြီးတော့တမီးနဲ့ပူအချိန်ပေးဖြစ်တယ်ကိုဝါသနာပါတဲ့ကြည်ဆွဲတာလေးကိုကိုအိမ်မှာကိုပူလုပ်ဖြစ်တယ်ရုပ်ရှင်ကြည့်သချင်းနှားထောင်တာတွေလည်းအိမ်မှာကွာကိုဟိုနေဖြစ်တယ်ဆိုတော့ house ကတော့အိမ်ဒါနေလို့ရတဲ့အိမ်တွေပေါ့ home ကြတော့ခံစားချက်ပါပေါ့ဟာဟိုအဲ့နှစ်ခုရဲ့ကွာခြားချက်ကိုကွာကိုအိမ်လေးပြီးတဲ့အချိန်မှာပို့ပြီးတော့နားလည်သွားပါတယ်အဲ့တော့အခုကိုယ့်ရဲ့ home လေးကိုတကယ်စောင့်ရှောက်ပြီးအမအော်ဒီနေရာနဲ့ဘယ်လိုလဲအရင်ကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုတကယ်ကျွန်တော်တို့အိမ်စောက်ရတဲ့အချိန်မှာကိုလုံးဝကိုလဲမကြည့်ပြစ်ဖဲနဲ့တချို့ကိစ္စတွေပဲကိုကဟိုသွားတွေ့စရာရှိတာဒီလောက်ရတဲ့ဟာအဲ့လိုဟာတွေတော့ပဲကိုကသွားပြစ်တယ်ပြီးတော့အများစုကိစ္စတကယ်လို့တမားရင်းနဲ့ဆက်ဆံတာအသေးစိတ်လိုသမျှအားလုံးကသူပဲဖြစ်တဲ့အတွက်ဒါသူ့ကြောင့်ကျွန်တော်တို့ဒါလေးအခုလို့ဟိုဒီကာလမကွာဘူးအေးချမ်းလေးနေနိုင်တာပေါ့အဲ့တော့ကျေးဇူးတင်ပါတယ်ဆရာ kiss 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 မေဝမေဝโอเคပါเจซุติดပါเลยครับ